ကျွန်တော်ကဒီလိုပေါ့နော်ဒီလိုထိုးတယ်နော်လက်နော်တွေဒီလိုမျိုးလေးလောက်မှာပေါ့နော်ဒီဘက်ကကြည့်ရင်လားဒီမှာတွေ့ရတယ်ပေါ့နော်ဒီလိုလေးထွက်တာနော်အဲ့တော့အရင်ဆုံးလက်နော်တွေလောက်လိုက်တယ်ပေါ့ဘယ်လိုလုပ်လဲဆိုတော့လက်နော်တွေလောက်လိုက်တယ်ထိုးလိုက်ပေါ့လို့ရှိရင်ဟာဖစ်ဘူးလောက်လိုက်တာပဲဒီပေါ်တင်တယ်ဒီကနေထွက်တယ်နော်ဒီဒီဘက်မှာလည်းဒီလိုပဲဒီပေါ်တင်တယ် ဒီရတခုပေါ့နော်အဲ့တော့ပြောမယ်ဆိုရင်ဒီတော့ကြည့်ပါရပါတယ်အဲ့တော့ဒီလိုဆက်လိုက်ရင်ဒီကအသာစားလေးဖြစ်သွားမယ်အဲ့ဒီအတိုင်းပဲကျိုးတွေကိုဒီခွင်းပတ်လဲကိုကျွန်တော်ကပင်သွားမှာပေါ့နော်အချင်းဟာလေးလုံးပဲအခုအကုန်လုံးတက်ပြီးပါပြီ ကျွန်တော်ကြားတဲ့နှစ်တန်းပေါ့နော်အငြင်းတန်းဒီမှာကြားတဲ့လေးချောင်းပေါ့လေးချောင်းကိုစကွဲနော့လေးလုပ်မှာပေါ့နော်စကွဲနော့စကွဲနော့စကွဲနော့ဒီတန်းစီပြီးတော့ဖြစ်စားလုပ်မယ်သူကစကွဲနော့လေးလုပ်တဲ့အခါမှာသူကဘယ်လီယာဒီလိုရှိမှာအောင်တဖြည်းဖြည်းနဲ့အောက်ကိုကျုံလာမှာအပေါ်ကချေနေရမှာဖြစ်တဲ့အတွက်ဖြစ်စားရောစကွဲနော့ထိုးတာတွေကချဲချဲလေးလုပ်မယ်ပေါ့နော်ဒီလိုစပေ့စ်လေးနည်းနည်းလေး ချင်ရမယ်เนาะအဲ့ဒီတိုင်းလေးတော့အဲ့ဒီတိုင်းလေးတစ်ပတ်လုံးကိုပထမတစ်ပတ်ကိုလုပ်ကြရအောင်เนาะရှိပြီเนาะစကွဲနော့လေးလုပ်တာပေါ့နော်ပြီးလေကြိုးတိုင်းကိုစကွဲနော့လေးလေးလုပ်သွားမယ်ပေါ့နော်ပထမတစ်တန်းနဲ့ပထမဆုံးခေါင်းနော်လေးအကားဆုံးနေရာဖြစ်တဲ့အတွက်နည်းနည်းရော့ရော့ချေချေ Christmas mono ထည့်တာအဲ့တော့ကျွန်တော်ကအခုပြောသလိုပဲပေါ့နော်ဘယ်လီယာတဖြည်းဖြည်းနဲ့ချင်းသွားမှာဖြစ်တဲ့အတွက်ဆက်ဆက်ချင်းမှာနည်းနည်းလေးခြေထားတယ်ယူထားတယ်အဲ့ဒါလေးခုနချပြီးတော့လောက်တာထက်လေဒီလိုလေးလောက်တာပိုပြီးတော့ပေါ့နော်လောက်ပါတကယ်အဆင်ပြေတယ်ပြဿနာတော့ဒီလိုလေးနော်ဘာလို့တင်ပြီးတော့အမှာစိတ်ဝင်နေပြီထိုးနေတယ် Thank you.
ားပြီးတော့အခု square note ပြီးပြီးသွားပြီပေါ့နော်ပြီးရင်ကိုယ့်ရဲ့ beats လေးကိုရှိရမယ်ဒီ app လေးရှိရမယ်ထည့်လိုက်ပေါ့Jingle bells are dead.